ကိုကိုနိုင်ငံမှာအမေရိကန်နဲ့ဗြိတိန်နိုင်ငံသားတွေကြိုးကင်နဲ့အာဏာသိမ်းမှုကြံစည်မှုတစ်ခုဖြစ်ခဲ့ပြီးတုံ့ပြန်နှိမ်နင်းခဲ့ကြောင်းသိရပါတယ်။အမေရိကန်နိုင်ငံသားတွေနဲ့ဗြိတိန်နိုင်ငံသားတို့ပါဝင်နိုင်ငံခြားသားအတွင်းများပါဝင်တဲ့အာဏာသိမ်းမှုကြံစည်တဲ့အုပ်စုကိုတင်းနှင်းကွေနဲ့မနက်မိုးလင်းချိန်မှာကွန်ဂိုဒီမိုကရက်တစ်သမ္မတနိုင်ငံမှာနှိမ်နင်းလိုက်နိုင်တယ်လို့ကွန်ဂိုအစိုးရကသတင်းထုတ်ပြန်ပါတယ်။အဲ့ဒီအာနာသိန်းအုပ်စုကိုကွန်ဂိုလူမျိုးအမေရိကန်နိုင်ငံသားခံယူထားတဲ့ခရစ်စတန်မာလန်ဂါဆိုသူကကြိုးကန်ခဲ့တယ်ဆိုပါလေ။သူဟာလုံခြုံရေးတည်တည်နဲ့ထိတ်တန့်ရင်ဆိုင်ပစ်ခတ်စဉ်သေဆုံးသွားတယ်လို့ကွန်ဂိုစစ်တပ်ပြောရေးဆိုခွင့်ရှိသူဘိုဂျိုဂျီကဆိုပါလေ။ပစ်ခတ်တိုက်ခိုက်မှုတွေဟာမြို့တော်ကင်ရှာစာ၊ကွမ်ဘီအေရီးယားမှာရှိတဲ့ကွန်ဂိုစီးပွားရေးဝန်ကြီးဗစ်ဒက်ကမာဟီရဲ့အိမ်ပြင်ပမှာဖြစ်ပါလေ။အဲ့ဒီအိမ်ဟာသမ္မတဖီလစ်ရိုဆက်တီရဲ့ရုံးတွေရှိတဲ့နိုင်ငံတော်သမ္မတအင်တော်ဝန်အင်ဒီမှာရှိပါတယ်။လူ40ဦးကပါဝင်တဲ့အဲ့ဒီတိုက်ခိုက်သူတွေကိုဖမ်းဆီးမိပြီးအဲ့ဒီထဲကမာလန်ကာပါဝင်4ဦးဟာနှစ်ဖက်ပြစ်ခတ်မှုတွေတေဆုံးခဲ့တယ်ဆိုပါတယ်။ဖမ်းဆီးမိသူတွေထဲမှာပြည်ထောင်နိုင်ငံသားတို့ပါဝင်ပြီးသူဟာအဲ့ဒီအာနာသိန်းအုပ်စုမှာဒုခေါင်းဆောင်ဖြစ်တယ်လို့လည်းဆိုပါတယ်။မာလန်ကာရဲ့တာဖြစ်သူမာဆန်မာလန်ကာကိုလည်းအဲ့ဒီအာနာသိမ်းမှုကြံစည်တဲ့အုပ်စုထဲမှာပါဝင်တယ်လို့ဘိုဂျိုဂျီအကင်ရှ်ကပြောပါတယ်တိုက်ခတ်မှုတွေမှာဝန်ကြီးကမာဟီနဲ့မိသားစုလူမျိုးခဲ့ပေမဲ့အဆောင်ရင်းနှုတ်ကတော့တေဆုံးသွားတယ်လို့ဆိုပါတယ်ဒါအပြင်ဝန်ကြီးရဲ့အနီးကပ်နေတဲ့သူချိုလဲတည်တယ်လို့ပြောပါတယ်အာနာသိမ်းမှုကြံစည်သူတွေဟာအသက်ခံအပ်ခံရတဲ့ဝန်ကြီးချုပ်ဂျူဒစ်ဆူမာဝါနဲ့ပြည်ထောင်ဝန်ကြီးရှုံပရီယန်ပန်ပါတို့ရဲ့အိမ်တွေကိုလည်းပြစ်မှတ်ထားတိုက်ခိုက်ဖို့ရည်ရွယ်ခဲ့ပါလေ။ဒါပေမဲ့သူတို့ဟာဝန်ကြီးချုပ်အိမ်ဗမာရှိလေဆိုတာရှာမရဖြစ်ခဲ့ပြီးနောက်ပြီးတော့ဝန်ကြီးယွန်ပန်ပါကိုလည်းရှာမတွေ့ခဲ့ဘူးလို့ဆိုပါလေ။ဝန်ကြီးအိမ်မှာတိုက်ခိုက်မှုမအောင်မြင်ပြီးနောက်သမရနန်တော်ဘက်ကဇိုင်းယာအလံကိုင်းဆောင်ပြီးဆက်သွားခဲ့ပါလေ။ဇိုင်းယာဟာ1999မှာယာလူကဖြုတ်ချခံရတဲ့အာနာရှင်မိုဘူတူးစစ်စီကိုအုပ်ချုပ်ခဲ့တော့ကကွန်ဂိုရဲ့အမိဟောင်းလည်းဖြစ်ပါလေ။ဒါပေမဲ့သူတို့အဖွဲ့ကိုလုံခြုံရေးတပ်ဖွဲ့တွေကဟန်တာနှင်နေနိုင်ခဲ့ပါလေ။ကွန်ဂိုနိုင်ငံဆိုင်ရာအမေရိကန်သံမကြီးကဒီသတင်းကြားတာအတော်တုံ့လုပ်တယ်လို့ပြောပြီးအာဖရိကသမဂ္ဂကတော့ရှုတ်ချထားပါလေ။အာနာဘိုင်းဟာအာနာသိမ်းမှုနဲ့ပတ်သက်လို့အသေးစိတ်နားလည်အောင်စူးစမ်းစုံစမ်းရှာဖွေနေတယ်လို့ပြောပါလေ။